အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Literature Fee Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့စာအုပ်မလေးကတော့စာရေးဆရာမနန်းနိုင်စနေရေးသားထားတဲ့90 10နိယာမဆိုတဲ့စာအုပ်ထဲမှာစာအုပ်မကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာစိတ်နေသဘောတာစိတ်နေသဘောတာဆိုတာထူဆန်းအံ့ဩတဲ့အရာကိုဖြစ်စေသလိုထူးခြားတဲ့အင်အားကိုလည်းဖြစ်ပေါ်စေတယ်။ American Harvard တက္ကသိုလ်ကစိတ်နေသဘောထားနဲ့ပတ်သက်ပြီးစမ်းသပ်မှုတစ်ရပ်ကိုပြုလုပ်ခဲ့တယ်။လွန်ခဲ့တဲ့နှစ်အနည်းငယ်ခန့်ကပမောက္ခ Robert ဟာ Harvard တက္ကသိုလ်မှာရက်သက်တစ်ပတ်6ပတ်ကြာတဲ့စမ်းသပ်မှုတစ်ခုကိုပြုလုပ်ခဲ့တယ်။စမ်းသပ်မှုမှာကျောင်းသားတွေကိုအုပ်စု3စုခွဲပြီးအုပ်စု2စုချင်းစီကိုကျွတ်တီအညီအမျှခွဲဝေပေးခဲ့တယ်။ကျောင်းသားတွေကသူတို့ရဲ့ကြွက်တွေကိုဝင်းကဘာတစ်ခုတည်းဖြတ်စီပြီးဝင်းကဘာတစ်ဖက်ကဒိန်ခဲတွေကိုစားစီရမှာဖြစ်တယ်။ကြွက်တွေခွဲဝေပြီးတဲ့နောက်ဗမောက်ခ Robert ကပထမအုပ်စုကိုမင်းတို့သိကံကောင်းတယ်။မင်းတို့ရဲ့ကြွက်တွေကထက်မြက်ပြီးညံပြေးတယ်။သူတို့ဟာဝင်းကဘာရဲ့တစ်ဖက်ကိုအမြန်ဆုံးရောက်သွားနိုင်ပြီးတော့ဒိန်ခဲတွေအများကြီးကိုစားပစ်လိမ့်မယ်။ဒါကြောင့်ဒိန်ခဲတွေကိုခက်မြက်များချထားပေးဖို့လိုတယ်လို့ပြောခဲ့တယ်။အဲဒီနောက်ဗမောက္ခ Robert ဟာဒုတိယအုပ်စုကိုတမန်ကျွဲ့အုပ်စုနဲ့မင်းတို့နေရလိမ့်မယ်။သူတို့ဟာဝင်းကပားရဲ့တစ်ဖက်ကိုခက်မှန်မှန်သွားပြီးဒိန်ခဲတွေကိုစားလိမ့်မယ်။သူတို့ရဲ့အသိဉာဏ်ကတမန်အဆက်မို့တိတ်မျောလင်းချက်မထားစေချင်ဘူးလို့ပြောခဲ့တယ်။နောက်ဆုံးဝဲကိုဗမောက္ခ Robert ကဝမ်းနေပါတယ်။တုံတုံအားအားကျွဲ့အုပ်စုနဲ့မင်းတို့နေရလိမ့်မယ်။သူတို့ဟာအရန်တုံအားတာကြောင့်ဝင်းကပားတစ်ဖက်ကိုရောက်နေလိမ့်မယ်မထင်ဘူး။ဒါကြောင့်ဝင်းကဘာတစ်ဖက်မှာဒိန်ခဲတွေကိုမင်းတို့ချထားစရာမလိုဘူးလို့ပြောခဲ့တယ်။တတ်မှတ်တဲ့ရဲ့ပြည်ပြီးတဲ့နောက်စက်တမှုရလက်ကိုအောက်ပါအတိုင်းရခဲ့တယ်။ထက်မြက်ပြီးညံပြေးတယ်ဆိုတဲ့ကြွက်တွေဟာဝင်းကဘာတစ်ဖက်ကိုအလျင်အမြန်ဖျက်ချော်နိုင်ခဲ့တယ်။တမန်ဆိုတဲ့ကြွက်တွေကလည်းဝင်းကဘာတစ်ဖက်ကိုရောက်သွားခဲ့ပါတယ်။ဒါပေမဲ့ခန်းနီးနီးနဲ့ရောက်သွားတာဖြစ်တယ်။တုံးရတယ်ဆိုတဲ့ကြွက်တွေထဲမှာကြွတကောင်းပဲဝင်းကဘာတစ်ဖက်ကိုရောက်သွားခဲ့တယ်။ဆင်ဝင်စားစရာကောင်းတာကလောကမှာထက်မြက်တဲ့ကြွက်ဒုံအားတဲ့ကြွက်ဆိုတာမရှိပါဘူး။ကြွက်တွေအားလုံးဟာကြွက်တိုက်တတိုက်ထဲကထွက်လာတဲ့တာမန်ကြွက်တွေပဲဖြစ်တယ်။ဒီကြွက်တွေရဲ့လောက်ရကကွဲပြားသွားတာဟာစံသက်တဲ့ចောင်းသားရင်းနဲ့ပဲဆိုင်ပါတယ်။ចောင်းသားရီပေါ်ဗမောက္ခ Robert ရဲ့မတူတဲ့စိတ်သဘောဓာတ်တွေတက်ရောက်ခဲ့လို့ဖြစ်တယ်။ကျောင်းသားတွေကကျွတ်တွေရဲ့ဘာသာစကားကိုနားမလည်ပါဘူး။ဒါပေမဲ့ကျွတ်တွေကသူတို့အပေါ်ထားတဲ့ကျောင်းသားတွေရဲ့စိတ်သဘောထားကိုသိခဲ့ကြတယ်။စိတ်နေသဘောထားရဲ့ထူးခြားတဲ့အင်အားကိုဒီစံသပ်မှုကသက်သေပြခဲ့ပါတယ်။ဘဝကိုဘလို့စိတ်သဘောထားနဲ့သင်ရင်ဆိုင်ရင်ဘလို့ဘဝမျိုးကိုသင်ရမှာဖြစ်တယ်။အခုကျွန်တော်ဖတ်ပြတဲ့စာအုပ်လေးကတော့စာရေးဆရာမနန်းနိုင်စနေရေးသားထားတဲ့90 10နိယာမဆိုတဲ့စာအုပ်ထဲမှာစိတ်နေသဘောထားလို့အမိရတဲ့စာမကောင်လေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာမရေးသားထားတဲ့ဥယင်စာအုပ်ကိုဝေယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ကြောင်ကြအစီရင်ခင်၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတလုံးတဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Fee Channel လေးမှာဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ